이기가 두 애야 보면 A4 조사니로 요리에 예리가 악한애고 싸울라래. 얘가 두 애야 하나 욕다네 두가 암년 탑이 미플래래. 악한애 쿨롱 예리 삐니라고 두 뚜레야래. 알롱가래 쩌란데 자네 노라비 매니체 아손리고 가이 타자비매 얘가로 세텐이로매. 두 알롱 예니덤으로 간사야래. 비로 가운데 디어가 올라이대. 앵다레마 레시래. 에디마 아떼슈로 야래. 두 스가로 무송대무 얘가 매니체 아티 야우다래. 알롱 텔랜 도자래. 두 알롱 멸린체 드쿠레 피레 예초간 받고 암년 구도자비매 이기가 드차두리로 앵다베고 마도하부. 에리에사 누가 드가우시고 도하래. 누가 투과 공동비 쇠푼보 조사래. 다비매 예예 피아가 안양 비엔탄다장 내가가 럭도 못လုပ်ဘူး။တစ်ချိန်တည်းမှာပဲတခြားသူတွေကရေချိုးခန်းပိုက်ကိုဖြုတ်ပြီးအင်တာနက်ကိုတွင်းထည့်လိုက်ကြတယ်။အဖေကလေကိုအသုံးပြုပြီးအသက်ရှူဖို့တဲ့ပေါ့။အီဂီကအင်တာနက်ကနေအသက်ရှူရတာကိုမကြိုက်ဘူး။သူကပတ်ဝန်းကျင်ကိုကြည့်လိုက်တော့ရေချိုးခန်းမန်ကိုတွေးလိုက်တယ်။တွေးပြီးသူကမန်ကိုသူ့ခုနအကုန်တုံးပြီးထိုးလိုက်တယ်။မန်ကခိုင်းပေမဲ့သူကဆက်တိုက်ထိုးနေတယ်။သူအသက်ရှူကျက်လာပေမဲ့မရက်တန့်ဘူး။နောက်ဆုံးတော့မန်ကွဲသွားတယ်။ရေတွေကအခန်းထဲကနေစီးထွက်လာပြီးတခြားသူတွေလည်းအဲ့ဒီကနေလွတ်မြောက်သွားကြတယ်။သူတို့အလုံးကဲတင်ခံလိုက်ရတယ်။ထိပ်ဖြောင်းတဲ့လူတယောက်ကအနားမှာရက်နေတယ်။သူကသူ့နာလီကိုကြည့်ပြီးသူ့မှတ်စုစာအုပ်ထဲမှာတစ်ခုခုရေးလိုက်ပြီးဒါကမင်းတို့ရန်စာမွဲပဲလူတိုက်ကသူတို့ရဲ့နီလာနဲ့အောင်မြင်ခဲ့ကြတယ်။ဒါပေမဲ့မင်းတို့အားလုံးအရေးကြီးဆုံးအရာတို့မေ့သွားကြတယ်။အသင်းလိုက်လို့ဆောင်မှုမင်းရဲ့အသင်းဖော်တီအောင်ကြမ်းခဲ့တယ်လို့ပြောလိုက်တယ်။အဲ့ဒီနောက်သူတို့ရဲ့နောက်ထပ်စာမွဲစာတင်ခဲ့တယ်။ဒီတစ်ခါမှာတော့သူတို့ကိုကောင်းကင်မှာပေးထောင်ဖောင်းများစွာအထိခေါ်သွားတယ်။သူတို့ကလေထီတွေအကူအညီနဲ့ခွန်းချရတယ်။တယောက်ပြီးတယောက်လေရန်ဘောကနေခွန်းချကြတယ်။ဒါပေမဲ့မင်းကလေးတယောက်ကခွန်းရမှာကြောက်နေတယ်။အီဂီကသူမကိုအားဖေးပြီးမင်းလုံနိုင်တယ်လို့ပြောပြီးသူကိုယ်တိုင်ခွန်းချလိုက်တယ်။ပြုတ်ကြနေစင်မှာလူတိုင်းကခွန်ချတာကိုပြောရနေကြတယ်။တချို့ကလေထဲမှာလွှဲပက်ကစားကြတယ်။မကြခင်မှာမင်းကလေးကလည်းခွန်ချပြီးသူတို့နဲ့အတူပါဝင်လာတယ်။လူတိုင်းကဒီမရှင်ကအရန်လွယ်တယ်လို့ထင်ကြတယ်။ရုတ်တရက်လူတယောက်ကမင်းတို့က6ယောက်ရှိတယ်။ဒါပေမဲ့ထီး9ခုနဲ့အလုပ်လုပ်တယ်။မင်းတို့တွေကတယောက်ကတော့အသက်ရှင်မှာမဟုတ်ဘူး။ဒါအပြင်အမှန်တရားဖြူထားတဲ့နေရာအတိအကျမှစိမ့်တက်ရမယ်။မင်းလွဲချော်လင်းစာမွေးကြမယ်လို့ပြောလိုက်တယ်။ဒီစကားကိုကြားတော့လူတိုင်းကြောက်တာကြတယ်။တင်းမာမှုတွေတိုးလာတယ်။အီဂီကအကြံပေးလိုက်တယ်။သူကလူတိုင်းကိုစစ်ဝိုင်းတစ်ခုဖွဲ့ပြီးတယောက်လက်ကိုတယောက်ဆုပ်ခိုင်းကထီးတွေကိုတစ်ခုပြီးတယောက်ဖွင့်ခိုင်းတယ်။အစားပိုင်းမှာလူတိုင်းကသဘောတူကြတယ်။သူတို့ကထီးတွေကိုတစ်ခုပြီးတယောက်စဖွင့်ကြတယ်။ဒါပေမဲ့တယောက်ယောက်ရဲ့ထီးကအလုပ်လုပ်တာနဲ့သူတို့ကတခြားသူတွေကိုလွတ်ချပြီးထွက်ပြေးသွားကြတယ်။ဒီလိုပဲဆက်ဖြစ်နေတယ်။လူတိုင်းကကိုကဲတင်ဖို့ပဲအာယုံစိုက်ပြီးတခြားသူတွေကိုမေ့သွားကြတယ်။နောက်ဆုံးမှာတော့လူနှစ်ယောက်ပဲကျန်တော့တယ်။အီဂီနာမင်းကလေးတယောက်အီဂီကမင်းကလေးကိုငါတို့ရဲ့ထီးတစ်ခုကအလုပ်မလုပ်ဘူးလို့ပြောလိုက်တယ်။သူတို့ကအယမ်းမြန်ပြုတ်ကျနေပြီးအချိန်သိမရှိတော့ဘူး။အီဂီကမင်းကလေးကိုငါ့ကိုတင်းဖတ်ထားငါထီးဖွင့်ပေးမယ်လို့ပြောလိုက်တယ်။သူတို့ကတယောက်ကိုတယောက်ယုံကြည်ပြီးတင်းဖတ်ထားကြတယ်။တစ်ချိန်တည်းမှာပဲသူတို့ကမြေပြင်နဲ့အယမ်းနီးကပ်လာပြီးနောက်ဆုံးအချိန်မှာသူကထီးကိုဖွင့်လိုက်တယ်။သူတို့မျိုးစလုံးကပြစ်မှတ်နေရအတိအကျမှဘေးကင်းစွာဆင်းသက်နိုင်ခဲ့ကြတယ်။တခြားသူတွေအားလုံးကနေရာမှာဆင်းသက်နိုင်ခဲ့မရှိတဲ့အတွက်စာမွေးချသွားကြတယ်။လူတယောက်ကရှေ့ထွက်လာပြီးဒီစာမွေးကတက်တီနဲ့တင်မဆိုင်ပါဘူး။ယုံကြည်မှုနဲ့အတင်းလိုက်လို့ဆောင်မှုနဲ့လည်းသက်ဆိုင်ပါတယ်လို့ကျင်ရလိုက်တယ်။ဒီထဲမှာအီဂီမင်းကလေးလန်းစလောင်နဲ့ကောင်းလေးတို့အောင်မြင်ခဲ့ကြတယ်။သူကအီဂီကိုမင်းအရန်တော်တယ်ကင်းစမန်လို့ခေါ်တဲ့လှုပ်ဝက်ထောက်လန်းအေးအဖွဲ့မှာအေဂျင့်တယောက်အနေနဲ့ကြိုဆိုပါတယ်လို့ပြောလိုက်တယ်။ဒါကြောင့်တငယ်ချင်းတို့သင်တို့ဟာလှုပ်ဝက်ထောက်လန်းအေးအဖွဲ့ရဲ့တစ်စိတ်တစ်ခုဖြစ်ခဲ့ဘူးသလား